So ကျွန်တော်ဘာအကြောင်းအရင်ဆုံးမေးခြင်းလဲကျွန်တော်အထက်မှာခန်းစားလဲဆိုတော့ဒီထဲမှာမေးခွန်းထဲမှာလဲပါတယ်ဆရာတို့ရဲ့အမှုတော်ဆောင်ခြင်းအစနော်ဘလို့အမှုတော်ဆောင်စဖြစ်လာလဲဘုရားသခင်ဘလို့ခေါ်တယ်လဲဘလို့အမှုတော်ဆောင်စတယ်လဲကျွန်တော်ရဲ့ဝိညာဉ်ဖခင်ဆရာမုံတောင်ကနေအရင်ဖြည့်စေခြင်း ਨੇ ဆိုကျွန်တော်သိတာတော့ဘုံမူပါထူးအဲ့ဒီအကြောင်းလေးဆရာဘုံမူပါထူးအကြောင်းဒီကလူတွေကိုသိစေခြင်း ਨੇ ဆရာဘလို့စပြီးအမှုတော်ဆောင်ဖို့ဆုံးဖြတ်တယ်အဲ့ဒါလေးကိုကျွန်တော်ဒီမှာရှိတဲ့ကြားခြင်းပါသလားနော်တော်တော်များများလေးအမှုတော်ဆောင်ဖို့ခေါ်ခြင်းခံရတယ်ဘလို့ဆောင်ရမလဲမသိတဲ့သူတွေရှိတယ်အဲ့တော့ကျွန်တော်တို့ရဲ့ဝိညာဉ်ဖခင်ကြီးကနေပြီးတော့အမှုတော်ဆောင်ခြင်းအစာခေါ်ခြင်းခံရတာနဲ့ပြီးတော့သူ့တရားဘလို့ဆုံးဖြတ်ခဲ့လဲဘလို့စခဲ့တယ်လဲဆိုတဲ့ဘာတွေရင်ဆိုင်ခဲ့တယ်တော့ဝိညာဉ်တော်ပေါ်ပြတယ်လို့သူကစဖြေမှာဖြစ်တယ်လက်ခုပ်တီးပေးအောင်ကျွန်တော်က1995ခုနှစ်မှာမန္တလေး GTI မှာဆက်မှုလေမှုတိတ်ပန်မှာမြုပ်ပြအင်ဂျင်နီယာတည်နေတော့ဘုရားသခင်ကကျွန်တော်ကိုအမှုတော်မြတ်အတွက်ခေါ်တယ်လို့ခံစားတယ်ကျွန်တော်အဲ့ဒီမတိုင်ခင်ကျွန်တော်မြုပ်ပြအင်ဂျင်နီယာမှာ civil engineering ဆိုမြုပ်ပြအင်ဂျင်နီယာပြီးပြီဆိုရင်ကျွန်တော်လန်ဝန်ဒေါဒီဘာဖြစ်မယ်တထေးဖြစ်မယ်အဲ့ဒီကျွန်တော်ခက်တုံးကတော့အရန်ဝင်ငွေကောင်းတယ်သူတို့တွေအဲ့ဒီအတွက်ရီမန်းပြီးတော့တထေးဖြစ်ခြင်းလို့ပညာလဲရခြင်းလို့ကြောင်းတက်တာဒါပေမဲ့ကြောင်းတက်ရင်တန်လန်းနဲ့ယေရှုခရစ်တော်ကိုယုံကြည်လက်ခံတာပြီးသားလဲဖြစ်တော့ဆုတောင်းရင်ဆုတောင်းရင်လည်းကျွန်တော်စိတ်ထဲမှာမနေနိုင်တော့ဘူးဧဝံဂေလိပဲဟောခြင်းတာရှိရှိကတင်ကိုချစ်တယ်ဆိုတော့ပဲဟောချင်တယ်မန္တလေးနန်းတွင်မှာရဲတိတ်ပန်းမှာဆရာဖြစ်တတ်တယ်ဆရာတတ်တယ်တိတ်ပန်းမှာဟောတယ်ဟောရင်ဟောရင်လည်းအင်္ဂလိပ်တရားဟောလေလေပျောက်ဆုံးသောဝိညာဉ်တွေကိုချစ်လေလေဝန်တာထားလေလေအဲဒီလိုလုပ်ရင်းနဲ့ကျွန်တော်အင်ဂျင်နီယာပညာတောင်စိတ်မဝင်စားတော့ဘူးရှိရှိအကြောင်းပဲဟောချင်တယ်အဲ့ဒီအချိန်မှာကျွန်တော်ကိုဘုရားခေါ်တယ်လို့ခံစားတယ်ဒါပေမဲ့ကြောင်းမထွက်ရဲဘူးဘာဖြစ်လို့မထွက်ရဲဘူးလဲဆိုတော့ကျွန်တော်ကအဖေလည်းမရှိတော့ဘူးအမေလည်းမရှိတော့ဘူးမိဘမဲ့ဆိုတော့အကိုနဲ့အမတွေကခက်ခဲရင်းရင်းနဲ့ကျွန်တော်ကိုကြောင်းထားတော့ပညာပွဲမဆုံးသေးဘဲနဲ့ဟိုကြောင်းထွက်တာလည်းမကောင်းပါဘူးဆိုတော့အောင်ဤတီကံတော့ကြောင်းဆက်တတ်တယ်အဲနဲ့တဲ့ရင်နဲ့တဖြည်းဖြည်းနဲ့စာကိုစိတ်မဝင်စားတော့ဘူးဧဝံဂေလိလို့တာပဲလို့စိတ်ဝင်စားတယ်ဝိညာဉ်တွေကိုပဲချစ်တယ်အိုးဝိညာဉ်တွေဒီမှာယေရှုအကြောင်းကိုပဲပြောချင်တော့မိရထားပေါ်မှာတွားတယ်ဟောတယ်ဘတ်စကားတဲ့ပေါ်မှာဟောတယ်အဲ့ဒီတိတ်ပန်ကြောင်းတွေမှာကောလိပ်တွေမှာတွားဟောတယ်နောက်ဆုံးမန္တလေးနန်းတွင်မှာအရာရှိကွာသားတွေမှာတွားပြီးတော့စစ်ဘူရီချီမှာတွားဟောတယ်ဟောရင်ဟောရင်နဲ့တပိပိရဲရင်လာတော့ကျွန်တော်မူရဆောင်ခြင်းနဲ့လို့ဒါပေမဲ့ကျွန်တော်အကိုဒီအမတွေကိုစာရေးတော့အကိုဒီအမတွေကအကြောင်းမထွက်နဲ့ငါတို့ကမိပါမဲ့တွေနင်းကိုမရှိမဲ့ရှိမဲ့နဲ့ကြောင်းထားပေးတာတဲ့ចောင်းထွက်ရင်ငါတို့ကြိုးစားခဲ့သည်များအလကားဖြစ်မယ်ဆိုတာအကိုမတွေပြောတာလည်းဟုတ်ပါတယ်ဆိုတာအောင်ဤတိခါနဲ့အဲ့ဒီအချိန်မှာအခုကျွန်တော်တို့ကိုဘာသာပြန်ပြေးတဲ့ဆ iam ကျင်းဆ iam ကျင်းရဲ့အဖေကကျွန်တော်ဝိညာဉ်ဖခင်ပြတော့သူမန္တလေးလာတော့ကျွန်တော်ဆရာကြီးဟောက်လင်းခံကိုမေးတယ်ဆရာကျွန်တော်ဖျားမှုပဲဆောင်ကျင်တယ်ចောင်းမထွက်ចောင်းမတက်ချင်တော့ဘူးလို့ပြောတော့ဆရာကြီးကမတော်ဖျားမှုရောဆောင်တယ်ဆိုရလဲလွယ်တာမဟုတ်ဘူးနေနောင်တရတဲ့အချိန်ဖြစ်ရှိလာလိမ့်မယ်ဆိုတော့ဘာဖြစ်ဖြစ်ခင်ဗျာအကြောင်းပြုတနစ်ခွဲလောက်ပဲလူတွေဥစားကွာပြောင်းတက်လိုက်အောင်လက်မှတ်လေးယူထားလိုက်နေဖျားမှုရောဆောင်တယ်ဆိုရဲအဲ့ခါကျဆောင်ပြီးတော့စိတ်ဓာတ်ကျတဲ့နေကျရင်အဲ့ဒီအောင်လက်မှတ်လေးနဲ့
Alu pihon xiao lai bo, rasa ni tu senpi le. Siaji ajang kau pi le. Ani sedi nau le na le le, ane cusa berat le. Tapi meni nai no, meni nai no, jono suka nai piau, jono meni nai no bu kuro. Belu le, belu lo ya mana mesti do bu lo jono. Suka nai kama, piau kan jono sekar piu le. Jono sekar piu rali, tama jang sari ale mau uno. เมียมาพัดเมียมาพัดสารงะจะรู้ชิดนั้นดูงะเมียมาพัดสารมาเกี่ยวไอ้มาบูมูบาทูเยสัลลันมาบาพิโอเลยส์มองบาทูดีมิวชิสเซอหลวนเพียนทันโดเจ้าบะมาตันมารอเทโดชีสงพิษวนไลเลยชีสงพิษวันที่รู้เลยชีที่รู้สอนไอ้มา โอเคเรามีสูบยาไหมเนาะชีสองพิษอ่ะมาเลยน้ำมาพิจิณาพิจเล่ไม่จีรอ้าบาทูดาวมามิวชิสเซย์เปลี่ยนทันพี่รอ Now di mengye mengye ngemengye apa ni set tatewan lain deh suen. Cenole ceno guci deh ceno tawrang ye tua buian. Ceno tu atet bibiro suri terpu sambro asin lalan ne tan mune ye tajin kaya deh. Paya ye taro ceno asin bayen Yesus tu bangye omele. Pichena pich sui muriya pechen pe. Tiwa lom tiya lom apa yang pe, jono lambi mak kui tak kau lu, mui tak kau lu tiyan ti bersi, kuro jono sembayan Yesus tu, tiya live muro sanya sanya, cina desa jono terlai dem. Ani ma bateri ada leso, ni ma pasca mana tamai malam depan bule, bayen naung pangpiat. Ni mata mai masih. Biar naungas ayam nama jire sit tu yeji. Tu usah nak kama mit tepekan masih ayam tu dihub. Taibu mit jia yeji lo hongong tau ni le cima. Pangne mit tepekan gu kure. Ayam tu dihsi le tepekan gu jauh biar. Pangu dana kau gu piat pilai le. Pian lama sih u terdahle masih u mati macian. Aun yang di tadi bahasa sesan dan setai dekah biar naung kedunga tertoli aun pesen yang kejaran. So biar naung pampir naup yang melebu surat sini. Cen cenoga humayau di mayau ne cang terbilai dah. Ceno aun lemah ya biro cang tu yang kuna biar dulu kekere biar na cang Saya dah cari cuma, ceno awal lima lini, alau lima hari pihon show lo yah le. Aku ceno balau lai le so, alau le pihon show lo mayau. Ben ni ama mai kaki mayau doang. Murah alu alu bama lo lo mayau ceno. Kau lo, ku mayau dia mayau ne. Biar biar nong pang biar ne. Murah biar tema, kredo ya tak tema wenai dah pihon. So. Engineer le mekongbi, engsau ya mari, terasau mari le mekongbi, mesti doa. Bama le lu selalu miara. Najong ceno pesat bekon pun berarti aku buat luar bahang sih doa. Tapi yang biasa masih doa. Letemal le melutat bu, tanjau le meyakat bu. Ceno engmal engpian, ceno amitu miara engpian le, ceno mampian bu. Tanjau ku piawang le meyakat bu. Lautan dah paham sih, tapi ceno Cina deh. Elu piram ceno Sophia, humaya udi maya, bama tore soalnya sih, tadi so, tiaro hotan deh. Tapi, belau belau sih dah caca home aje, bapak. Tapi cialu siapa sih? Biar, elu kuku Sophia lagi deh. Elu ne, bumbu batu. Tinggal sahabian ceno, amu orang macam mana,
วันยาวลาลาเพื่อบาร์เร่แต่ยันลีเบ่อมุรอสองยาสองยางัดลูกเบ่ตีตีลูกจะรู้สึกกันนะอากูจะนกุนาลีเซงานนี่ลูกยอมมีเลยมาบูเร่จะนกมีตัวเมียเนี่ยมุรอสองนาลีเซคนนั้นนี่ชีวีเตยันลีเบ่มุรอสองเมื่อเช้ากูลีเซคนนั้นนี่ต้องชีดอวีงัดลูกเบ่ตีตีกิซามชิวส์ตัวสึกกันนะกูที่มังงัดเดียว อาการอาการนี่เจ้าเล่าดีปงสันด้วยแล้วเขมีอะไรเขมีอะไรอย่าปิดเขมีอะไรอารมณ์ว่าวันจุ้ยนี่เราเจ้าเราเล่นมาซาลุไม่ยาวซาเย็นซาเย็นซาเย็นเนี่ยอีปงเทล่าบาร์เองเจ้าเราพิมพ์มาว่าอู้ทำไมแม่งั้นเราตีตีส่วนมันงัดแค่ว่าอู้เอเมนเสียงเย็นเสียงเย็นไปสิสุภาพสกัดเกเร ดีขันอยู่เช่นนั้นสักกันกูจะนอนแต่พี่ชันตาลาเลยเสียงบุกลิ้มอยู่เนี่ยตัวอยู่อ่ะฉันนับปูกันนี่อภิโยอเมโยมันชี้เงี้ยลิ้นเนี่ยมีบาเมพี่เป๋แม่ทีนี้เสียงเรศบาลเรศจะนอนนั่นเลยเสียงดาบัวมีบาเมบัวอันนิ่งขันบัวงัดทะเลพี่ทะเลไปลูกหามิวเลยเอาวันซาเลวุ่นชิวซาบาลจะนอนนั่นเลยบาร์เลย ดีบัวกูพิจารณาแค่บาร์เลยแต่เมื่อดีนี้เสียงเย็นเนี่ยจะนอนเนี่ยมาใส่หน้าบัวเยซูเจ้าจะนอนดีกางจีอะไรแต่เชนงก็จะนอนอยู่อากาศนี่กลิ้มอยู่ตะขาเลบุสเอียนเมื่อจะนอนตั้งเงี้ยเช่นนี้ใช่ไหมกลิ้มอยู่ตัวเลยละจ้าแค่เลยยังคงนอนมาพิจารณาเลยกลิ้มอยู่ตัวเราต้องจ้าเลยสวัสดีค่ะยังคงตัวเมลูกจะนอนกูใช่ไหม อ่ะคนดาวน์เนาะคนเสียงอ่ะคนเนี่ยดงอาบาเบอ่ะกูว่างานเย่ยังคงสุราตที่ดีตัวเมียเนี่ยเนี่ยรู้ตัวอยู่ว่าสนับปูกะมีบาเมสินยี่ตาดีตัวเมียเนี่ยมอบาบูจะพิจารณาจะกูว่าคนมาพิจารณาตาลิกก็กูลีบยันนี่รออันนี้กูจะนอนนับยันลาบีรอนี่เลยตัวบุนี่นี่ตาตาเนี่ยมันสินสายเห็นปูเขาไม่เท่เนี่ย ตัวผู้มาพิจารณายังคงสินสักคนต้องไม่เอาคนเสียงอาคุณเนาะอะคุณรอชีสรอเจ้ายังคงมาตู้เต็มสองเต็มหน่วยเต็มหน่วยเสียพิจารณาเลยฮาเลลูยาดันเองมาคุยที่อเมริกามาต้องพูดรอชีวัตุเต็มนี่เด็ดเต็มหน่วยเดบายเต็มหน่วยเสียจะกระบาลุงแต่งอันตรกาฮะชโนยเล็กเว้นเพียงเพียงเพียงเกินชิมเอาไว้แล้วเพื่อจะมา แล้วก็ดีเบบองแล้วก็ดีเบบองแล้วก็ดีเบบองที่มาจีอย่างก็ว่าจะโน้ตเปียกออกมาเสียจีก้าอเมริกามาเลยคู่จะโน้ตเนาะอัตินดาท่องคนเนี่ยจ่อชีเดโตซามาสเตตีดีมาเลยชีเดออสเตรเลียสิงคโปร์เขมีใจเด่นนั่นแหละคนไรเสียเดนอชีเดเนาะยูเนงอิดเนาะตัวมาชีเดสโล ยังกูมาเลยอาจีซงอาเตนอเนาะอะไรแกอาจีซงอาเตนน่าเช่าทองจ่อเช็ดทองจ่อแล้วก็ดีเบบองแล้วก็ดีเบบองเนาะคุณอาเสียก็อมุโรสตอนลีซังงานนี่สุดเลยก็เอ็งต้องแต่เดนเนี่ยโยดัวละเสียก็อมุโรสตอนอะไรมาเดาไม่มาอยู่ได้ไม่มาได้ท้าปูยี่จีเลยเนาะสุดเลยลีซันเนี่ยคนเดนนี่ต่างพี่ก็คงจีบีเลยที่มาจะโน้ตมาชี้เนี่ยอารมณ์ตีสิชัวร์ตัวมีมีเรื่องมีของ เสี่ยวอมุดเราสองคนเลยค่ะมาเก้าเงินทำอะไรมาบ่เราบ่เราล่ะเสียอยู่ไปยังนี่เลยบาร์ดีเลยโอ้ทุกทุกสิ่งสัมปันได้คุ้มไหมจีแจมไปนี่เราคนเราไม่หูจะน้อยยังคงอะไรเลยปานนี้คนเลยบูมูบาทูมีมาชิดแจมภาษาอุทยานเอาอมุดเราสองเบียดอะไรทำไมเนี่ยไอ้ทำไมน้องเป็นแจมมาเต็มมันดิวปานไปยังน้องพองเพียแต่ก็เลยใจเลยยังวุ่นยี่ยามมาสานเนี่ย ชั่วจังอะไรลุยยาบีขอจิ้มขันยาวส่งเพี้ยเช่เกยยี่จีเดเนาะแต่ชั่วฮะเสียจันนอรอดูบุเรจันนออมุรอสองจีเน่ก้องเงินมาเลยมาบ่เหล่าก้องเงินมาทายส่งอัดตีเร่ขามาบ่เหล่าดูกายอมเนาะจันนอจำไหมพยาโกเทมาเทบีเดพัชเชงกัวส่งเพี้ยยาลาบีเดอเมกัวยส่งเพี้ยเช่เยจีที่มาที่มาเสียบีโอเลยกูมาดีเล อาเมบิวเสียเสียมาดีเลยอาเมอะไรเปล่าเสียเสียมาดีเลยอาเมอะไรอย่างมาเก้าหน้ามาหกเบาตัวเลยอาเก้าพี่โอปีจ้าท่าบ้าแต่เป็นเมื่อตีเงี้ยส่งเพี้ยเช่กับยี่จีส่งเพี้ยตัวลุมิโอส่งเพี้ยเช่เด็กกับอุกบะมาอาจีโซมีมาบีมาอาจีโซลุมิโอเด็กกับมาเด็ก
ဒီတတန်းတွေ့မှာမြောက်များစွာဦးကျွန်တော်တို့ဆရာထံတောင်းလို့ဆိုရင်ဒါဆရာရဲ့အတီးပွင့်ဖြစ်တယ်ဆရာရဲ့ဝိညာဉ်သားသမီးတွေဖြစ်တယ်မြောက်များဒါကျွန်တော်တို့ပဲရှိသေးတယ်เนาะအများကြီးမြန်မာတပည့်တွေကဘာလုံးကလက်ညှိုးထိုးမလွဲနာမည်ခေါ်မလွဲဆရာရဲ့ဝိညာဉ်သားသမီးတွေအသင်းတော်တွေရှိတယ်ဆိုရင်ဘယ်ရနေစတာလဲဘုံမူပါထူကနေစတာခြေစုံပြစ်တာနာမည်မပြောတော့ခြေစုံတော့ပြစ်ပြလိုက်သေးတယ်เ
ကျွန်တော်နည်းနည်းပြန်ရှင်းတာရှိသွားလားမသိဘူးဆရာဒေးဗစ်ဒီကောက်ဆရာဒေးဗစ်နဲ့ဆရာဒေးဗစ်ရဲ့အစဆရာစေတနာစိတ်ပိုင်းဆက်မပလဲနဲ့တွေ့တာပါပြောလို့ရတယ်ကျွန်တော်ကတော့ဂျေဇုတော်တတ်တတ်ကြောင့် 1900ဆရာမာလာစီမှာကျွန်တော်အမေကမကောင်းကြောင်းပို့လိုက်ပါတယ်မကောင်းကြောင်းဆိုတာတကယ်ကိုရက်ွက်ထဲမှာလဲထိမနိုင်သိမရအရက်ဆိုင်တွေလဲပြဿနာရှာကျွန်တော်အမေအဲ့တော့နိုင်ငံခြားမှာဆရာမလုပ်ပါတယ်သူအလုပ်လုပ်ပြီးပြန်လာတိုင်းမှာကျွန်တော်ရဲ့အရက်ကျွေးတွေကျွန်တော်ရဲ့ပေါင်ထားတဲ့ဟာတွေအကုန်လိုက်ရွေးရပါတယ်ပေါင်နှပ်ဆိုတာလဲကျွန်တော်ပစ္စည်းတစ်ခုမှမဟုတ်သူများပစ္စည်းတွေကျွန်တော်ရှော
ตะเกเรตุปุ่ดาတော့မဟုတ်ဘူးဗျအာตุปุ่လဲကျွန်တော်မသွားချင်မသွားမသွားလို့ရတာပဲလीเนาะဒါပေမဲ့ကျွန်တော်ရဲ့တရင်နေရာတော်တော်လေးမကောင်းတော့မကောင်းတော့ဆိုတော့အရက်ဆိုင်နေမှာလဲကျွန်တော်ကမကြီးခွဲသွားတောက်ထားမတတ်မတတ်လို့မတည်ခဲ့တာဗောနော်ဟိုဖះသခင်ကွဲကာခဲ့လို့ဗောတတ်ချင်မှာပဲလीအဲ့ဆိုဘယ်လောက်ပဲလူပိုက်ပြောပြော ကိုထမိုက်တဲ့ကောင်ကတော့ရှီလို့ရှီကိုရှီတယ်ရှီကိုရှီတယ်ဆိုတော့ဟိုဖះကိုထမိုက်တဲ့ကောင်နေမပေါ်စီလို့ဗောနော်မပေါ်စီလို့ဗောဆိုတော့ဒီတိုင်းမဲကျွန်တော်ကရှောက်ပြတော့မိုက်ရိုင်းစော်ကားပေါက်ခရကုန်ရှောက်လို့ဒီလိုမျိုးဘဝနဲ့ပဲဖြစ်ခဲ့တော့ကျွန်တော်အမေရနိုင်ငံခြားပြန်လာတဲ့အချိန်မှာကျွန်တော်မျိုးတွေကဝိုင်းပြောတယ်ဒီ ဒီကောင်းကြောင်းတော့ဒီကောင်းရဲ့တည်င်းနေကြားရင်တော့သူ့အမေကဟိုပင်မိုင်းရာကျိုးမနှက်ဘူးနိုင်ငံခြားမှာသွားလို့ပင်မိုင်းကျိုးမနှက်ပဲနဲ့နှလုံးရောဂါနဲ့တည်သွားနိုင်တယ်ဘာညာကျွန်တော်ကြားတယ်အဲ့လိုကြားတော့အဲ့လိုသူများဝိုင်းပြောနေတာကိုကျွန်တော်ကမနှက်ဖန်ကျွန်တော်အမေပြန်လာတော့မယ်ပေါ့ကျွန်တော်အမေတို့အန်တီရိုဒါလို့ခေါ်တယ်အန်တီရိုဒါပြန်လာတော့မယ်အေးသူ့သားတည်င်းကြားရင်တော့သူ့သားတည်င်းဘာ
Oh, jono mana ni? Ati dia ada kuda si dia bono. Oh, apa hilat tivi? Jangan ambil ale. Oh, tivi tu yang makan mau kujak. So, ada kuda sofia me. So, bila jono tangguh kuda leku ni mac jono ambil. Hanya pilihan lara acai mac jono. Oh, nenek yeri nenek yai biro. Eju teh ni amu benih hol immigration ni sih deh ni awal teacher no pasang pilih orang Wenhua lah. Wenhua biro, betul mana matu ikhun ceno amigo ceno cang matang kini mac ceno yang Wenhua lah. Wenhua biro mac, oh, kuki ro meja ro bono, hodo ro, opi di pilih Wenhu dia. Tiwa kuli yang yang mungkin ada. Jangan wen no teh wen lah, jangan mitor, jangan ling ling kan thodan ni jangan ni tantu ini. So tantu ini tu yo ha, ni belum lara lediu. Jangan mitor, amit dulu dulu, ada yang cium me. Apa yang thodan ni curi ni am amuri mian ibe me. Tetapi ada me jangan mitor India amuri solo. Oh India amuri dia alu lingui ma ayam piora de, la cura do la pura do ayam piora tu de. Aulai jiri cura le, alo ayam ayam piora di, ceno ini amio ni dia. So, ame amio di la cura meno, turu yoling meti aku dapat. Ame bahasa itu kai maduane. Tak ceno cuci piora lah, cakin tu dome. Ame sechantau ceno balu piam le pior, erik dia ceno tizi ame ku.
ဟိုဟိုအပြင်မထွက်သေးနဲ့တော့ကျွန်တော်တေးချပြောငါကြားသိတဲ့လောက်တော့နေ့ချောင်းနေကုန်ကြားပါတယ်ငါပို့တဲ့နေအောင်နေသွားနေနိုင်လားကျွန်တော်မယောင်းတာတခုပဲရှိတော့တယ်အဲ့ဒါအိမ်ကျွန်တော်အမေနောက်တစ်ခေါက်ပြန်ထွက်ရင်အဲ့ဒီအိမ်မှာကျွန်တော်ဖြောဖို့အစီအစဉ်ရှိပြီလားတော့အဲ့ဒါကိုကြိုတင်တိပုံရတယ်ကျွန်တော်မေးအိမ်မှာမထားရတော့ဆိုငါနင့်ကိုဆရာမာလာစီပို့မယ်သွားမလားကျွန်တော်လှုပ်ချင်တာတွေဘာမှလှုပ်ရတော့မှမဟုတ်ဆက်ကျွန်တိပြီအဲ့ဒီဆရာမာလာဆိုတာဘယ်သူမှလည်းကျွန်တော်မသိဘူးဒါပေမဲ့သူတို့ကအဲ့လိုမျိုးဟိုမကောင်းတဲ့ကောင်တွေအလုံးလာပို့ထားတဲ့နေရာဆိုဘာပဲဖြစ်ဖြစ်အမေစိတ်ချမ်းသာဖို့ကျွန်တော်သွားမယ်မေးဆုံးဖြတ်တယ်အဲ့နဲ့ကျွန်တော်အမေစိတ်ချမ်းသာအောင်အာဟိုရောက်လေရောအာဒီရောတာဒီလိုပြစ်တာအောင်မှာဟိုဆိုင်မှာဒီလိုလှုပ်ထားတာဒီလိုလှုပ်ထားတာမျိုးစုံမို့ဗျာမျိုးစုံမို့အကျွေးတွေအကုန်လုံးကျွန်တော်မေးလိုက်ဆက်ပေးရတယ်ပြီးလဲပြီးတော့အေးနေ့ကျွေးတွေငါကွန်ဆက်ပေးပြီးသွားပြီအခုနေငါပို့တဲ့နေရာအခုသွားမယ်နေကတိပေးတဲ့အတိုင်းသွားမလားသွားမယ်မေးနေမသွားချင်းစောအဲ့ဒီထောက်ကျန်းကဆရာမာလာဆိုတဲ့ဟိုမကောင်းတဲ့ကောင်တွေစုဝေးထားတဲ့နေရာကိုကျွန်တော်ရောက်သွားတာไอ้แชนเนมาอะบิเมไอ้มาชื่อได้ตูเนี่ยตรัวอสวันตัตติอเมียวๆชื่อจ๋าเลยกีตาร์ตีตัดได้กองชื่อได้ชิ้นโซตัดได้กองชื่อได้ปัญญาสวันชื่อฉันว่าบ่ไม่ชื่อแล้วฉันวัสาจุยอ่ะฉันเนี่ยปฐมซ้องอไซน์เมนต์ก็วัสาแล้วฉันวัสาจุราอย่างจวนน่ะทีนี้ที่ญัสิไม่อยู่แล้วจุไล่เลยอย่างนิดแน่ฉี่วัสาจุยแค่สวัยอ่ะนี่ซะบรมมาฉันก็ไอ้ดิเสียมาลาก็မနက်အစောကြီး9နာရီလာနှိုးပြီတရားပလင်ရှိမှဒီလိုမျိုးဖျားကြောင်ရှိမှကျွန်တော်ဒူးထောက်ခိုင်းတယ်ရမ်းစိတ်ညစ်တယ်ကျွန်တော်အိတ်ရင်နရွက်လာဆွဲတယ်ဆရာဟင်းကောပြန်ထပြန်ထဆူတောင်းအနောက်ကနေသူကဒီလိုမျိုးကြည့်အမအာဘာမှကျွန်တော်မသိဘူးဖျားဆိုလည်းမသိဘူးဘာမသိဘူးကျွန်တော်အီမာနွေလာဆိုတဲ့ဖျားကြောင်မှအိစုလီယာစုတေအီမန်လာဖျားနှစ်ချင်းခံတယ်ဆယ်နှစ်နှစ်မှာအဲ့ဒါလည်းနှစ်ချင်းခံတယ်ဆိုတာကကျွန်တော်ကဘာမှမသိပဲနှစ်ချင်းခံတာကျွန်တော်အမနဲ့ကျွန်တော်အကိုကဒီလိုအနောက်မှာနှစ်ချင်းခံတော့မယ်ဆိုတော့ကျွန်တော်အနောက်ကိုပတ်သွားတော့နှစ်ချင်းခံဖို့လူတယောက်လိုနေတယ်လိုနေတော့ဆရာကြီး Paul F. John ဆာရှိတယ်အခုတော့အိမ်တော့ပြန်သွားပါပြီဆရာကြီး Paul F. John ဆိုတဲ့လူကနေပါလို့နားလေဒေးဗစ်အမနဲ့အကိုနေချင်းခံမယ်ဆိုလာကြည့်တာနင်းတပ်ပါနဲ့ရှိပြီလေ7နှစ်7နှစ်ပြည့်နေမှာနေချင်းခံလို့ရပြီလားတခါတည်းလားတခါလားမဟုတ်ဆရာကျွန်တော်ဘာမှမသိဘူးဆရာဘာမှသိစရာမလုံးမဟုတ်ဆရာကျွန်တော်ပစိုးလည်းမပါဘာငါပစိုးသွားอยู่ငါပစိုးသွားอยู่ငါပစိုးသွားอยู่ကျွန်တော်ဆရာမဆရာပေါ်ဂျွန်ရဲ့ကချင်ပစိုးနဲ့ဒီနေ့ဒီကျွန်တော်မမေးကချင်ပစိုးအဲ့ဒီကချင်ပစိုးလေးဝစ်ပြီးတကလာကျွန်တော်နေချင်းခံတယ်ကျွန်တော်ဘာလို့မသိဘူးဆရာဘာလို့အောင်လဲပြောဆရာပြောတယ်ငါကနေ့ကိုယုံလားလို့မင်းယုံတယ်ပဲပြောဘာမင်းမင်းယုံတယ်ပဲပြောအဲ့ယုံပါတယ်ယုံပါတယ်ပြောတော့ကျွန်တော်နေချင်းပေးလိုက်တယ်โอเคပြီးသွားပြီကျွန်တော်ဘာမှမသိပဲနေချင်းခံလိုက်တယ်ဒါပေမဲ့အဲ့ဒီကနေပြီးတော့မှเนาะဒီလိုမျိုးပဲစိုးသွားမှရရင်ねအဲ့ဒီဆရာမာလာစီရောက်တဲ့အချိန်ကြတော့မှသူကဆူတောင်းဆူတောင်းဆူတောင်းခိုင်းရင်ねတဖြည်းဖြည်းねဟိုလူရိုင်းတယောက်ကဆူတောင်းရမယ်ဆိုတဲ့အတိတရားနည်းနည်းဝင်လာတာဝင်လာတယ်အဲအဲ့ဒါဆိုဘောသူများစီမှာရောက်ပြီးဆိုတော့လေသူများခိုင်းတာလောရောမှာပေါ့ပြန်လဲအမေရစိတ်မကောင်းဖြစ်မယ်ဆိုတော့ငါအမေကိုပေးတာလေဂတိတော့ငါတီမယ်ဆိုတဲ့စိတ်နဲ့တခုပဲကျွန်တော်ကအဲ့ဒါမပြန်မဲနဲ့ပြန်ချင်တဲ့အချိန်နဲ့အချိန်ချင်းပဲမျိုးစုံကြုံရတယ်မျိုးစုံဆိုတော့ပြဿနာမျိုးစုံရှိတာပေါ့ဗျသူများနဲ့နေတဲ့အခါမှာကိုယ်အိမ်လို့မှမဟုတ်တော့တာဆိုတော့မျိုးစုံရှိတယ်ဒါပေမဲ့ကျွန်တော်ကဒူထောက်ပြီးတော့အဲ့လိုမျိုးပဲသူဆူတောင်းခိုင်းနေဆူတောင်းရင်းနဲ့အဲ့ဒါဆူတောင်းပြီးပြီဆိုတော့လေတနေကုန်ဆော်ပြရတာအနေကုန်ဝတ်စာကျွေးမဲ့ကိစ္စဖွဲချမ်းဖွဲနူဘာညာအကုန်ရှောက်ဝဲရတာအဲ့ဒီဈေးတွေထဲမှာရှောက်ဝဲအာပြန်လာအဲ့လိုမျိုးဘဝနဲ့ပဲကျွန်တော်အသေးချလုပ်ရင်းနဲ့ညနေပိုင်းရောက်လာရင် तू ကစမ်းစာစတင်ပေးပြီလာအလုံးလာစမ်းစာတင်ပေးတယ်ကယ်တင်ချင်းအဲ့ဒီမှာကယ်တင်ချင်းသဘောပေါက်လာတယ်နည်းနည်းသဘောပေါက်လာတယ်ရွှေဖြည်းဖြည်းနဲ့ခရိယန်တတ်တာ तू တင်ပေးတယ်ပြီးလဲပြီးတော့ကျွန်တော်တို့နှစ်လလောက်ကြာတဲ့အခါမှာအမ် sorry 3လလောက်ပြီးသွားတဲ့အခါမှာကျွန်တော်တို့ကိုညနေပိုင်းဆိုရင်အဲ့ဒီရက်ွက်တွေမှာရှိတဲ့အိမ်တွေကိုတော်တော်ပြတော့မှဆူတောင်းခိုင်းတာတွေအဲအဲ့လိုမျိုးဝိပုကောကွယ်ချင်းမှာဥဆောင်ခိုင်းတာတွေစလုပ်ရင်လုပ်ရင်းနဲ့မှာ
Wenyen he ma phaya thakin ye kaung myet chin o pyo chin ne sait taphi phi ne paw la da taphi phi kaung myet chin ne paw la de phaya khin lou la de da ba mae talaw be chano ba ma ma shi de yu talaw be phaya shin phaya shin kaung myet de paw a lo lou ni yin ne ma phaya ma sa de a twat chaw chano ga be yauk twa le so a me ya kho lo chano thai nai ngan yauk twa da thai nai ngan yauk twa de chin ma ai dong a do sia ma la ne chano ga tama tia o tabo pao khe de ka tin chin on tabo pao de da law le be shi de da ba me bangkok yauk de a chain ma winyin no ye to thi chin sa tin khan sa de ai winyin no ye to thi chin so da le chano a ma ti wu chano sa sa yauk chin so chano a me ya su taung ne pyauk cha lo chano a yan yi da jaw ro ne chin ya la de so lo a da de ya yi sia le chano o twa ga so pi lo chano a yan so yin twa da ta chat ga jaw ro cenok amia tak kah suh tahun lo piu cah doa lah tu apa mah tapi roma tu ye liza lo sih dek syamat yoga tap piu cah dek cenok amia boh jungsu piu cah lo ha ngah me tv lam tiu so piu doa belah cuci dek cenok amia bunyi no lo ni dek paham lo ni paham lo ni so soalnya nalo melayu tapi me tiya mah siah ahong sura lah dek siah ahong sura siah ahong sura siah siah sia sia do ye sia le phit khe sia ohong a la bro ya bat chang tia ho la ya bat chang tia ho le chin ma ya ya bat a ye atat ta kae do phit chin ne tu le shin shi ko la saka win yin no ga ma sa le me do le o a to a lo chano a a lo myo shi ma do ma ye bu le shi ma ye yin chano su taung le lo chong boun ma pyo cha ba nya ma kaung le no a phit le ma phit chin pi do ho sa le ba lo le ma ti bo chano ma ti do chano pha ta chano down lee ma chon sakka su down ni de a chain ma phaya yi win yin no sat tin chon lo lo de da jaw lat tin su down pi ma win yin no sin tat ta shi de lo ko pha ta de ge sa nga pi do ma a khan the ma be phi phi ko pha ta ti yauk the phaya ne ji kwe so ne to win yin le be win yin no ga de ge tin a the ma sin tat bro a lo lo tat de so de a chang le chon ti sei chin ne a di ya ne sa bro win yin no a yan tit sa shi de di ni sia pyo de kha ma chon a yan khan sa de ba phi lo le so lo တကယ်ကိုဘာမှမဟုတ်တဲ့ကျွန်တော်တို့ဘယ်ចန်းစာចောင်းဘာចောင်းနဲ့မှကျွန်တော်တို့ပြီးခဲ့တာလည်းမဟုတ်ပေမဲ့လည်းပဲဒီနေ့ဒီချိန်အထိလူတွေမြောက်များစွာအတ္တတာပြောင်းလဲသွားအောင်မဆခဲ့တာတန်ရှင်တော်ဝိညာဉ်တော်သာလင်ဖြစ်ပါတယ်။ဒါတို့ကြောင့်ဒီ generation ကိုကျွန်တော်ပါအားပေးခြင်းလဲဆိုတဲ့အခါမှာဖခင်ဝိညာဉ်တော်ကပဲတစပြီးတစပို့ဆောင်ဆွဲခေါ်လာခဲ့တာဒီနေ့ဒီချိန်ထိဝိညာဉ်တော်ကပဲဥဆောင်နေတာဖြစ်တဲ့အတွက်ကြောင့်အစပြုခဲ့တာတော့1994ခုနှစ်မှာကျွန်တော်ကျေးဇူးတော်တတ်တတ်ကြောင့်ဖခင်ရဲ့အမှုတော်မြတ်ထဲမှာပါဝင်ဇက္ကခွင့်ရခဲ့တယ်။ကျွန်တော်တော့မှမိနေပြီ1994မှာကျွန်တော်တရားဟောတာဟိုမှာကိုနီတာဒီကအစိုးတော်နီတာသူတို့ကတက်ဘာလဲဟိုအော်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 အဲ့ဒီဘယ်မျိုးမှလည်းမသိပါဘူး။အုတ်ကံပတ်မှာသွားပြီးတော့တရားဟောသွားပြီးတော့အင်္ဂလိပ်လုပ်တဲ့အချိန်မှာသူတို့က drum တီးတယ်အလားအမသူတို့ဘန်တခုပေါ့အမစောပွဲမှုရဲ့သားတို့ကလိတီးတယ်အဲ့တုန်းက तू ကပြတ်မှတ်မိတယ်ဆရာအဲ့တုန်းကမှတ်မိတယ်ကျွန်တော်မှတ်မိတယ်ဆရာသမင်ကောက်ကောက်လေးနဲ့ဆရာတရားလာဟောဟုတ်တယ်ကျွန်တော်သမင်လည်းကောက်တယ်ဆရာဇော်လင်းအောင်လို့ပဲသမင်ကောက်အာအခုတော့ကျွန်တော်တော်တော်ဖြောင်းသွားပြီဟာလေလုယာဆရာသမင်ကောက်ကောက်လေးနဲ့ကျွန်တော်အသားမဲမဲလေးပေါ့ဗျာပိန်ပိန်လေးသူမှတ်မိတယ်ကျွန်တော်1994ဆိုကျေးဇူးတော်တတ်တတ်ကြောင့်အမှုတော်ထဲမှာပါဝင်ဆက်ကပ်ခဲ့တာတော့1994ခုနှစ်မှာယုံယုံကြည်ကြည်နဲ့ကျွန်တော်လိုပါမမတတ်တဲ့လူတယောက်ကိုဆရာမာလာနေပြီးတော့မှသူမအားတဲ့နေရာတွေဆိုရင်ကျွန်တော်ကိုဝတ်စာကြွေးပြီးတိုင်းတတ်တတ်တရားဟောခိုင်းပါတယ်ဆိုတော့အဲ့လိုတရားဟောရင်ဟောရင်နဲ့ပဲဖခင်သခင်ကောင်းပြန်ခြင်းကိုမပြောဘဲမနေနိုင်လောက်အောင်အထဲကနေဝိညာဉ်တော်ကမဆအခဲ့တာဒီနေ့ဒီချိန်ထိပဲဖြစ်တယ်ကျန်တဲ့အကုံပင်မင်းပင်မမယ်ဝိညာဉ်တော်ရဲ့မဆာချင်းကြောင့်မပင်မနာတော့ဘုရားကောင်းမြတ်ရှင်ပြောနေရင်အမြဲတမ်းကြားမှာလန်းဆန်းတယ်ကျွန်တော်ရဲ့တတ်တာမှာတော့ထူးဆန်းတာကမဟောရင်ကျွန်တော်မကြားမှာတော့ဘူးခဏနားပါလို့ပြောရင်အဲ့ပြောတဲ့လူကိုကျွန်တော်အယားစိတ်ဆိုးတယ်အဘဲကြောင့်ဆိုတော့နားတာနဲ့ကျွန်တော်နေမကောင်းဖြစ်တယ်ဆိုတော့အမြဲတမ်းတရားဟောနေရတာကျွန်တော်ရဲ့ကြားမှာရှင်ဖြစ်ပါတယ်ဘုရားကောင်းမြတ်ရှင်ပြောနေရတာကျွန်တော်ကြားမှာရှင်ဖြစ်တယ်ဖယားကောင်းမြတ်ချင်းပြောနေသည်ကျွန်တော်ကလီစာတွေကအယံကိုအတိတ်အတိတ်ပြန်ဖြစ်လာတာဖြစ်တယ်။ဒါကြောင့်ဒီဖယားမှုတော်မြတ်ထဲမှာအကောင်းဆုံးအလုပ်ကိုလုပ်ဖို့ရွေးချယ်ပေးတဲ့ဖယားခင်နာမတော်ကပါဆက်ဆက်ပုံချပါစေလို့ဒီနေရာနဲ့ကောင်းချီးပေးပါတယ်။